Okay အခုကဘာကိုပြပေးမလဲဆိုတော့ဒီကျွန်တော်တို့ website တွေကိုကျွန်တော်ဓာတ်ပုံတွေ video တွေ audio file တွေဘယ်လိုထည့်ရလဲဆိုတာပြပေးပါမယ် Okay ကျွန်တော်ဒီ program ကအောက်မှာကျွန်တော်ဗာထည့်မလဲဆိုတော့ဓာတ်ပုံတွေဓာတ်ပုံထည့်ပါမယ်ဓာတ်ပုံထည့်မယ်ဆိုတော့ကျွန်တော်တို့က img ဆိုတဲ့ tag ကိုသုံးရပါမယ်ဒီကောင်လည်း set closing tag ဖြစ်ပါတယ်ကျွန်တော်တို့ဒီ img tag ကိုသုံးတဲ့အခါမှာကျွန်တော်တို့မှာ attribute ဆိုပြီးတော့နှစ်ခုထွက်လာပါတယ် src ဆိုတာရဲ့ aad ဆိုတာဖြစ်ပါတယ်attribute ဆိုတာဘာလဲဆိုတာကိုခဏနေရှင်းပြပေးပါမယ်လောဆယ်တော့ဒီတိုင်းပဲလက်ကြည့်လိုက်ပါ src ကတော့ဘာကိုပြောရလဲဆိုတော့ src ဆိုတာကတော့ source ကိုစားပြုပါတယ်ကျွန်တော်တို့ဘယ်ဓာတ်ပုံထည့်မလဲဆိုတာကိုသွားဘယ်ဓာတ်ပုံထည့်မလဲဆိုတာကိုဒီ source ထဲမှာကျွန်တော်ရေးပြန်ဖြစ်ပါတယ်ကျွန်တော်ကနေပြီးတော့ဒီ lemon juice ဆိုတဲ့ဓာတ်ပုံလေးကိုထည့်ချင်ပါတယ်အဲ့တော့ src မှာကျွန်တော်ဘာလုပ်မလဲဆိုတော့ lemon juice ဆိုပြီးရေးလိုက်ပါမယ် .jpeg စင်မှတ်လိုက်ပါတွေ့တဲ့အတိုင်းပဲဓာတ်ပုံမှာပေါ်လာတာတွေ့ရပါလိမ့်မယ်ကျွန်တော်ဒီမှာ AAD ဆိုတာရှိပါတယ် AAD ဆိုတာဘာကိုပြောလဲဆိုတော့ alternate text ဖြစ်ပါတယ်တကယ်လို့ဒီဓာတ်ပုံကကျွန်တော်တို့ website ကိုဖွင့်တဲ့အခါမှာ internet line မကောင်းလို့ဒါမှမဟုတ်ဒီ file မှာ error တက်နေလို့ရှိရင်ဓာတ်ပုံကိုမပြသနိုင်လို့ရှိရင်ဒီဓာတ်ပုံစာပြသပေးမယ်စာကိုရေးပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီမှာ lemon juice ဆိုပြီးရေးလိုက်ပါမယ်အဲ့တော့တကယ်လို့ဒီမှာကျွန်တော်ကအချိန်မှာ file ကနာမည်မှားနေရပေါ့ဒါဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ refresh လုပ်ကြည့်လိုက်ပါ file ကဘာဖြစ်လဲဆိုတော့အဲ့ alternate text ကထွက်လာပါလိမ့်မယ်ကျွန်တော် file ကို size ကိုပြောင်းလို့ရပါတယ်အခုတွေ့ရတဲ့ဒီ image က file ကimage ကအရင်ကြီးနေပါတယ်အဲ့တော့ကျွန်တော်ဘာလုပ်ရလဲဆိုတော့ attribute အသစ်တစ်ခုထည့်ပေးလို့ရပါတယ်ဒီမှာကျွန်တော်က width ဆိုပြီးတော့ရေးလိုက်ပါမယ်ပြီးလို့ရှိရင် width ကိုကျွန်တော်ကနေပြီးတော့ပြောင်းလဲလို့ရပါတယ်အခုလောဆယ်ရှိနေတဲ့ width က 50% ဆိုပြောင်းလဲလို့ရပါတယ်ဒါဆိုရင်ပုံက 50% လောက်ပေးသွားတာကိုတွေ့အောင်ဖြစ်ပါတယ် 50% မဟုတ်ဘဲနဲ့200 pixel လိုချင်တယ်ဆိုပြီးတော့ပြောင်းလဲလို့ရပါတယ်အခုလောဆယ်တွေ့တဲ့အတိုင်းပဲကျွန်တော် width ပြောင်းတဲ့အခါမှာကျွန်တော် height ကလည်းလိုက်ပြောင်းသွားပါတယ်အဲ့တော့ width ပြောင်းတဲ့အခါမှာ height ကိုလိုက်မပြောင်းချင်ဘူး height ကိုတည်တံ့ value ထားခြင်းနဲ့ဆိုလို့ရှိရင်လည်းလုပ်လို့ရပါတယ် height ဆိုပြီးတော့ထည့်ပေးလိုက်အောင်ပါပဲ sorry နောက်မှ height ဆိုပြီးတော့ထည့်ပေးရပါမယ် height ကိုကျွန်တော်300 pixel ထားမယ်ပဲထားပါတော့တွေ့တယ်မယ်ပုံကဒီလိုပုံစံမျိုးဖြစ်သွားပါလိမ့်မယ်ဒီသင်ခန်းစာအတွက်တော့ကျွန်တော်ကဘာလုပ်မလဲဆိုတော့30% ပဲထားလိုက်ပါမယ်โอเคဒါကတော့ဓာတ်ပုံထည့်နေဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဗီဒီယိုထည့်နေကိုပြသွားပေးသွားပါမယ်ဗီဒီယိုထည့်မယ်ဆိုတော့ကျွန်တော်ဗီဒီယိုဆိုတဲ့တက်ကိုကျွန်တော်တို့သုံးရပါမယ်ဓာတ်ပုံနဲ့ဘာခေါ်လဲဆိုတော့ဗီဒီယိုတက်ကအခုတွေ့ရတဲ့အတိုင်းပဲ opening tag နဲ့ closing tag ပါပါတယ် SRC ကတော့ထုံးစံတိုင်းပဲကျွန်တော်ဘယ်ဗီဒီယိုကိုလိုချင်လဲဆိုတာကိုရေးပြအောင်ဖြစ်ပါတယ်ကျွန်တော် video.mp4 လိုချင်ပါတယ် .mp4 ဒီဂျာနဲ့မှာကျွန်တော်ဗာထည့်ပြရမယ်ဆိုတော့ video က error တက်ပြီးတော့မပေါ်လာလို့ရှိရင် video စာဘာပေါ်လာမလဲဆိုတော့စာကိုထည့်ပြန်ဖြစ်ပါတယ် alternate text နဲ့ပုံစံတူပေါ့တွေ့ရတဲ့အတိုင်းပဲ video ပေါ်လာတွေ့ရပါလိမ့်မယ် video အရင်ကြီးနေတဲ့အတွက်ကြောင့်မလို့ကျွန်တော်ရှေ့အတိုင်းပဲကျွန်တော် width ကို20% လောက်ကျွန်တော်ထားလိုက်ပါမယ် okay ဟုတ်ပြီဒါဆို video ရသွားပြီဒါပေမဲ့တွေ့ရတဲ့ video မှာကျွန်တော်ဘာမှလုပ်လို့မရပါဘူးအဲ့တော့ video ကိုကျွန်တော်တို့interact လုပ်လို့ရအောင် video play လုပ်လို့ရအောင်ကျွန်တော်ဘာလုပ်ပြရမလဲဆိုတော့ attribute နောက်တစ်ခုထည့်ပေးရပါမယ်အဲ့ attribute ကတော့ control လို့ခေါ်ပါတယ်အခုဆိုရင်တွေ့ရတဲ့အတိုင်းပဲ video အဖွင့်ပိတ်လုပ်ဖို့အတွက်ဟို button လေးတွေပါလာတော့တွေ့ရပါလိမ့်မယ်နောက်တစ်ခုကတော့ audio file ထည့်တဲ့နည်းကိုပြပြပါမယ် audio ဆိုပြီးတော့ရေးပေးရပါမယ် oh sorry နော်ကြည့်ရတာပို့ပြီးတော့လွယ်အောင်လို့နည်းနည်းလေးကြုံပြလိုက်ပါတယ် audio ကြောင့်ကျွန်တော်ဒီ sound.mp3 ထည့်ချင်ပါတယ်အဲ့တော့ sound.mp3 ဆိုပြီးထည့်လိုက်ပါမယ် audio လည်းအလုပ်လုပ်အောင်လို့ကျွန်တော်တို့ control ဆိုတာကိုထည့်ပေးရပါတယ်ပြီးဒီမှာ alternate အနေနဲ့ကျွန်တော်တို့ audio ဆိုပြီးထည့်လိုက်ပါမယ်သူက video နဲ့အလုပ်လုပ်ပုံချင်းတူပါတယ်တွေ့တယ်မယ် audio လေးထွက်လာပါလိမ့်မယ်ကဲဒါဆိုလို့ရှိရင်တော့ဒါက media ထည့်တဲ့နည်းကိုပြသပေးသွားတာဖြစ်ပါတယ်
နောက်တစ်ခုကတော့ကျွန်တော် attribute ဆိုတဲ့အကြောင်းပြောချင်ပါတယ် attribute ဆိုတာဘာလဲပေါ့ attribute ဆိုတာဘာလဲဆိုတော့ဒီ HTML tag တွေက characteristic ကိုပြောတာဖြစ်ပါတယ်ဥပမာဆိုလို့ရှိရင်ကျွန်တော်လူတွေပေါ့ကျွန်တော်ကျောင်းသားတစ်ယောက်နဲ့ကျောင်းသားတစ်ယောက်ရှိမယ်ကျွန်တော်တို့ကနောက်မှာအလုပ်သမားတစ်ယောက်ရှိမယ်အဲ့နှစ်ယောက်လုံးကဘာဖြစ်လဲတယောက်တစ်ယောက်တူကြလားမတူကြပါဘူးသူတို့နှစ်ယောက်ဆုံးက human တွေဖြစ်ပါတယ်လူတွေဖြစ်တယ်ဆိုတော့တူပါတယ်ဒါပေမဲ့ဘာမတူလဲဆိုတော့တယောက်တစ်ယောက်သူတို့ occupation သူတို့အလုပ်ကိုင်တူလားမတူပါဘူးသူတို့ရဲ့နာမည်တူလားမတူပါဘူးသူတို့ရဲ့အရက်တွေ weight တွေစသဖြင့်တယောက်တစ်ယောက်မတူကြပါဘူးအဲ့ဒီမတူကြတဲ့သူတို့ရဲ့ characteristic ကိုကျွန်တော်တို့ attribute လို့ခေါ်ပါတယ်အဲ့တော့လူတိုင်းမှာတယောက်တစ်ယောက်မတူတဲ့ attribute ရှိသလိုဒီ HTML tag တွေကိုလည်းတယောက်တစ်ယောက်မတူတဲ့ attribute ကိုကျွန်တော်တို့ပေးနိုင်ပါတယ်အခုတွေ့တဲ့အတိုင်းပဲကျွန်တော်က HTML ရဲ့ attribute ဖြစ်တဲ့ဒီသူကဘယ်လောက်ကျယ်တယ်သူကဘယ်လောက်ရှည်နိုင်လဲစသဖြင့်ဒီကို attribute တွေကိုကျွန်တော်တို့ဒီမှာသွားပြီးတော့ပြောင်းလဲပေးလို့ရပါတယ်ဒီမှာဗာသိရမယ်ဆိုကျွန်တော် attribute တွေကိုကျွန်တော်တို့ opening tag အထက်မှာသွားပြီးတော့ပြောင်းလဲပေးရဖြစ်ပါတယ်တွေ့တဲ့အတိုင်းပဲ opening tag ထဲမှာထည့်ပြောင်းလဲပေးရပါတယ်